အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့ပစံအောင်မြို့နယ်9ရက်ကွက်ဥရှိကွန်လမ်းမပေါ်မှာတည်ရှိတဲ့ရွှေဖုံးပွင့်ဈေးတော်မြတ်ကြီးပဲဖြစ်ပါတယ်ဒီရွှေဖုံးပွင့်ဈေးတော်မြတ်ကြီးကိုတမိုင်းတွေကိုလေ့လာအောင်ကျွန်တော်တို့အထဲထဲကိုတစ်ချက်လောက်တွက်ကြည့်အောင်နော်ဘာမင်္ဂလာပါဗျမင်္ဂလာပါဟုတ်အဘဟိုကလေကျွန်တော်တို့ဒီဖျားနဲ့ပတ်သက်တဲ့တမိုင်းကြောင်းလေးတွေသိကျင်လို့ပါဟုတ်ကဲ့ကျွန်တော်ကမပြောခင်ပေါ့ဗျာကျွန်တော်ကလက်ရှိဟုတ်ဒီကိုကဒီဘုံကိုကပါဥက္ကရာအောင်ပြီပါလေဟုတ်ကဲ့ပါဗျကျွန်တော်နာမည်ဦးတင်နွယ်ထွန်းပါဟုတ်ကဲ့ပါဗျာတမိုင်းရဲ့ပတ်သက်တာတမိုင်းဆိုတာပြောအထောက်ထားလေးတွေရှေ့ပူခိုင်ပါတော့အဲ့တော့ကျွန်တော်ဒီဖျားနဲ့ပတ်သက်လို့ခိုင်ပါရှိတဲ့သက်သေလေးတွေကျွန်တော်တွေးပြီးတော့ဟုတ်ကဲ့ပြပြီးသွားပါမယ်ဟုတ်ကဲ့ပါကျွန်တော်တို့ဘုရားမြတ်စွာဘုရားဟုတ်ဘုရားဗုဒ္ဓမြတ်စွာဘုရားပြည့်စုံမတေတာမှာစဖွင့်တဲ့အချိန်ဟုတ်ကဲ့ကျွန်တော်တို့ဘုရားစဖြစ်တဲ့အချိန်မှာပဲကျွန်တော်တို့စီကဗမာနိုင်ငံကကုန်းသိန်းကြီးတောင်ကဟုတ်ကဲ့ဘုရားစီရောက်သွားပြီးတော့ဘုရားသက်လက်ဆုံးနေပါကတ်တော့ဘုရားကစာတော်ရှိစုဟုတ်ကဲ့ချိပြလိုက်အတူတူပဲပြောမယ်ဗျာအဲ့ဒါကြီးကိုဗမာပြည်ကိုရန်ကုန်မြို့ကိုရောက်လာဟုတ်ကဲ့ပုံစံကြီးအောင်စစ်စစ်နဲ့အခက်အခဲပေါင်းစုံချုပ်ပြီးတော့စံတော်ရှစ်စုရောက်လာတဲ့အချိန်မှာဘိုးရောင်စိတ်ကမ်းမှာဒီချိန်ဒီကာလမှာဥက္ကလပမင်းကြီးစိုးစံတဲ့အချိန်ဆိုတော့ဘိုးချိန်တစ်ထောင်နဲ့ဘိုးရောင်စိတ်ကမ်းမှာစံတော်ကိုကျိုးပါတယ်ဗျာအဲ့ကျိုးတဲ့ခါကျတော့အဲ့ဒီတောက်သားနေတဲ့ဘိုးရောင်ဆိုတာဒီကစဖြစ်လာဘိုးရောင်ဟုတ်ကဲ့ခုဒီဘိုးရောင်လို့တယ်ဘိုးတော်စိတ်ကမ်းဘိုးတော်ဖျားဆိုဖြစ်လာဟုတ်ကဲ့အဲ့ဒီကနေတော့စံတော်ကိုရွှေလုံးဖျားကိုစံတော်ရှစ်စုကိုပြစ်ဆောင်တဲ့အခါကျရင်စင်တော်နဲ့တင်လာတဲ့အချိန်မှာဒီခုကျွန်တော်တို့ရွှေဘုံမဈေးတော်ကြီးရှိတဲ့နေရာမှာစင်တော်ကဝတ်တော်တယ်ရက်တော်တယ်ဘုတော်ကဥက္ကလပမင်းကြီးကဟာစံတော်ရှစ်စုဘာများဖြစ်လဲမသိဘူးလိုပဲလမ်းကုန်းသိန်းကြီးတောင်ပင်လယ်ခီးမှာလည်းစစ်စစ်ကိုခါနာတွေဘာတွေရှိလို့ရှစ်စုမှရှိပါသေးလားဆိုပြီးတော့ဒိတ်ထပ်ပြီးတော့စံတော်ထည့်ထားတဲ့ရွှေကျုပ်ဖွင့်လိုက်ပါဗျာပွတ်ကြည့်တော့စံတော်ရှစ်စုပါရောင်တော်တွေပြန်ပြီးတော့ရှစ်စုစလုံးထွေးတဲ့ခါကျတော့ဥက္ကလပမင်းကြီးသဘောကျပြီးတော့ပီတိတုံးလာတွေဖြစ်ပြီးတော့ဒီနေရာမှာ
9ရက်9ရက်လေးအပူဆုံးခံပါတယ် ဟုတ် အဲ့ဒါကိုကြည့်တဲ့အခါကျတော့ဒီစံတော်ရှစ်စုကိုသေဆောင်လာတဲ့စင်တော်ရေချိုးတဲ့နေရာကဘုန်းကျွန်တော်ဘုံတော်ဖျားလာပါဒီကလမ်းတော်ကြည့်ပြရပါတယ်စက်ကမာစိတ်ဖျားဆိုတာရှိတယ် ဟုတ် ပြည့်ထူကျောင်းတိုက်ပါဒီရှိပါတယ်အထိတ်မှတ်နဲ့သမိုင်းတော်လေးကျွန်တော်တွဲပြောပြတာဟော ဟုတ်ကဲ့ပါ စက်ကမာဒီဆိုတော့ဒီကစံတော်ရှစ်စုသေလာတဲ့စင်တော်ရေချိုးတဲ့နေရာဖြစ်ပါတယ်ဗျအဲ့တော့တက်တော်တွေကြည့်တက်လာတဲ့အခါကျတော့တက်တော်တစ်ထောင်ဘိုးဘွားတစ်ထောင်ကဘယ်မှာတတဲကြလဲဆိုကျွန်တော်တို့အခုဘုံလုံးဈေးဖြစ်တဲ့နေရာမှာတက်တော်တွေတတဲကြတယ် ဟုတ်ကဲ့ ဈေးကြတယ်တက်ပြီးဖြစ်လာအခုဒီတက်ပြီလို့ခေါ်ပါတယ်ဗျာအဲ့ဒီအယူ ဟုတ် ဆိုတော့ရာဇွေကဟိုခိုင်မာတာလေးတွေပေါ့တက်တဲ့တော့ကျွန်တော်ရှင်းပြတာ ဟုတ်ကဲ့ပါ အဲ့မှာစံတော်ချစ်စကိုဒီကနေပြီးတော့ရွှေရိုဘုရားကိုပြန်လဲပြစ်ဆောင်သွားတဲ့ခါကျတဲ့အထိတ်မှဒီနေရာမှာကြောက်တိုင်လေးတွေဆက်ခဲ့ပါတယ် ဟုတ် နောက်တစ်ခါအဲ့ရကြောက်တိုင်ရနေပြီးတော့ရွှေဘုံစီကြီးဖြစ်လာတယ် ဟုတ် နှစ်ပေါင်းဒါတစ်ပေါင်းလုံးနဲ့2006လောက်ကဖြစ်တဲ့ကိစ္စ ဟုတ်ကဲ့ ဗုဒ္ဓမြတ်စွာဘုရားသခင်မိစမတိရမှာပွင့်တော်မူတဲ့ကာလနဲ့တက်တဲ့ဆက်တိုင်းပဲရှိတဲ့အချိန်မှာပဲဒီဘုရားရဲ့တမိုင်းအခြေပြုခဲ့တယ်လို့ပြောလို့ရပါတယ် ဟုတ်ကဲ့ပါ အဲ့တော့တစ်တွေကြာလာတဲ့ခါကျတော့တစ်တွေကြာတဲ့ခါကျတော့ဒီမှာလဲကျုံတွေပိတ်ပေါင်းနေတဲ့ပဲ့ပြီးဘုရားပါပြောက်သွားတယ် ဟုတ်ကဲ့ အဲ့ဒီကာလာလေးမှာမတိုင်ခင်မှာကျွန်တော်တို့အတော့ကမင်းတရားခေတ် ဟုတ် ပါဘုရားရဲ့ဓာတ်တော်မူတော်တွေပြန်စုပြီးတော့ရှစ်တိုင်းရှစ်ဌာနကိုဌာနတွေဌာနေတွေကိုဘာမှပြုလို့တခါကျတော့တထုံကိုရဟန္တာနှစ်ပါးရောက်လာတယ်အဲ့ရဟန္တာနှစ်ပါးကနေပြီးတော့ဘုရားရဲ့ဓာတ်တော်တွေရှင်ဘုန်းစီတော်မှာအဲ့ကာလကရှင်ဘုန်းစီတော်မှာထားပြန်ထားခဲ့ပါတယ်ထားပြီးတော့ခုနကပြောလို့တစ်ကြတော့ခြုံတွေပိတ်ပေါင်းတွေပြည့်ပြီးတော့ပျောက်ကွယ်သွားတယ်ဘုရား 1852ခုနှစ်လောက်မှာဗြိတိရှအစိုးရတစ်ထက်ကအိန္ဒိယကကလားတွေခေါ်လာပြီးဗမာနိုင်ငံမှာတောင်ဝါရီလုတ်စားဖို့ဆိုတဲ့ထဲမှာအဲ့မှာအိန္ဒူကလားကြီးတယောက်ပေါ့နော်ဟိုတော့ဟိန္ဒူကလားကြီးနာမည်ကခုနပြောလို့ဘူးလိကပ္ပဆိုတာဘူးလိကပ္ပဆိုရင်ဟိန္ဒူကလားကြီးကဒီမှာဥယျာဉ်ဆိုင်ဖို့သူကချုံးတွေပိတ်ပေါင်းတွေရှင်းတဲ့ခါကျတော့ရှုံးခွင့်စီတို့ယူပြီးတော့လည်းပဲသွားတွေ့ပါ အဲ့မှာအိုးတော်တောင်းနေဖြစ်ပြီးတော့လာပြီးတော့ပူဇော်ကြပြုကြတယ်။ဒါပေမဲ့ကလာကြီးကလည်းလက်လက်လို့စားဆိုတော့ဖះကိုပြန်ပြီးတော့ပြည့်စုံစုံကြီးပြန်လေတိဆောက်မုံမှဖို့ဆိုတော့မလွယ်ပါဘူးဒီမှာပဲဥဒ္ဒတော်ဝိလူတူကသူကြုတ်ပြမဆိုရွှေပကြီးတောက်တွေပေးပြီးတော့ကလာကြီးဆူထားတဲ့ပတ်စံနဲ့အဲ့ရွှေပကြီးတောက်တွေနဲ့ပေါင်းပြီးတော့ရွှေဘုံဝစီတော်ကြီးဟိုတေပါတယ်တည်ခဲ့တယ်တည်ခဲ့တာကအဲ့ကာလက1852ခုနှစ် ဟော1852ခုနှစ်မှာအင်္ဂလိပ်တက္ကရာပေါ့နော်အင်္ဂလိပ်တက္ကရာ1852ခုနှစ်မှာတည်ခဲ့တယ်ဟိုခုနကကျွန်တော်ပြောမိသွားတဲ့ရဟန္တာနှစ်ပါးဓာတ်တော်ဒီမှာလာထဲ့တဲ့ခုနှစ်ကသာသနာတက္ကရာပေါ့383ပေါ့နော်အဲ့မှာတည်တာပြီးတော့ပျောက်သွားပြီးတော့ဝိလိကပိကပ္ပကလာကြီးရပြီးပြန်ပြီးတော့ဥဆောင်ပြီးတော့ဒီကဗုဒ္ဓဘာသာဝင်ဒီအကုန်လုံးဝိုင်းတည်ကြတယ်ဖြူဘုံဘုရားကြီးပေါ်ပေါက်လာပါတယ် ဟုတ်ကဲ့ ပေါ်ပေါက်လာပြီးတော့အဲ့ဒါ1852ခုဆိုတော့တော်တော်ကြာပြီပေါ့ဗျာအဲ့ဒီမှာဒီဘုရားကြီးကိုပြန်ပေါ်ထုတ်တာပေါ်ထုတ်ပြုတ်ပြတာပြီးတဲ့ခါကျတော့တခါဘုရားကြီးကဒီဘက်ကမှတခါပြန်ပြီးတော့ဟိုဒီစစ်တေပါတွေဖြစ်ပါတွေဖြစ်တော့မိမ့်ပိန်ပြီးတော့ဘိုးတန်လေတန်ခံပြီးတော့ကွဲချောင်းတွေဖြစ်လာတယ်အဲ့တော့အဲ့ဒီတဲ့ကဖြစ်လာတဲ့ခါကျတော့အဲ့ဒါက1928ခုနှစ်လောက်မှာဘုရားကအဲ့လာပါတယ်အဲ့လာတဲ့ခါကျတော့နတ်စင်တရားဆရာတော်ဆိုပထမနတ်စင်တရားတန်လင်းမှာတညင်မှာပေါ့ရှိတယ်ဆရာတော်ကြီးကနတ်စင်တရားဆရာတော်မနောမယဆရာတော်ကြီးလို့ခေါ်တယ်ဒီဘုရားကြီးကိုကြွလာပြီးတော့ဒီဘုရားကြီးမှာပဲသူတက်တက်လို့စားတယ်အခြေပြုတ်ပြီးတော့ဒီဘုရားကြီးကိုခုလက်ရှိကျွန်တော်တို့မြင်ရတဲ့ဘုရားကြီးကိုတည်ပါတော့လေဗျာတိဆောက်ပါတော့လေတိဆောက်တဲ့ခါကျတော့အဲ့ဒါ1928ခုနှစ်မှာတည်ပါတယ်ဒီမှာပဲနေပါတယ်ဒီမှာပဲတက်တက်လို့ဖုံးပေးပါတယ်ဒါတော့ဒီအခုကျွန်တော်တို့မြင်ရတဲ့ရွှေဘုရင်ဘုရားကြီးဖြစ်လာတယ်ဖြစ်လာခဲ့ပါတယ်အဲ့ဒီမှာထူးခြားချက်ကဘာအခုသွားတွေ့လဲဆိုရင်နတ်စင်တရားတော်ဆရာတော်ဘုရားကြီး
နောမြဆရာတော်ဘုရားကြီးသူကဘုရားတရားခုနှစ်ပြည့်လို့ဝိဇ္ဇာဆရာတော်ကြီးလူလေအမိထွက်တယ်အခုနာမည်ကြီးတဲ့ဘောင်းတော်ကျုပ်ဆရာတော်ကြီးသူတပည့်အဲ့ဒါကြောင့်ဘုရားရွှေတစ်ချက်သားကန်ရှိတဲ့ဓာတ်သားကိုဟောကြီးရုပ်ဒီလက်မလာပေါ့ဗျာတုတ်ပြီးတော့သူကဓာတ်သားကိုငှက်မြနာမှာထည့်သွင်းခဲ့ပါတယ်ဓာတ်ပုံလေးတွေကျွန်တော်တို့ပြပါမယ်ဗျာအဲ့ဒီဓာတ်သားပေါ့နော်ဓာတ်သားဆိုရင်ရာဇဝင်နဲ့ထည့်ထားခဲ့တဲ့ကနောက်ခေတ်ဆက်ဆက်ဂောဘကတွေကတက်ပြီးတော့စစ်တဲ့ဘုရားမှာကြီးတွေတင်ဘာတွေတင်ပြန်ပြုတ်ပြတဲ့ခါကျတော့ထူးဆန်းအောင်ပေါ်ရဝိဇ္ဇာဆိုချက်ကလေးကရွှေအတိဖြစ်သွားပါတယ်ဒီရှိအဲ့ဒါလေးကသူဘုရားကြီးရဲ့ထူးခြားချက်တစ်ခုပါကျွန်တော်ဆက်ပြီးတော့ထူးခြားလေးပါပြောပြသွားပါမယ်ဟုတ်ကဲ့နောက်တစ်ခါလည်းအဲ့ဒီဘုရားမှာကျွန်တော်တို့ဘုရားကရှစ်တောက်ရှိတဲ့ခါမှာ24ပဲစီကွာပြီးတော့24ပစ္စည်းဒီတည်တဲ့ခါမှာနောက်ဆုံးစီတဆူဟာအရန်စီတဆူတည်ဖို့ကြံတဲ့ခါမှာအလို့ရှိတူကပေါ်ပေါက်ခဲ့ပါတယ်အဲ့ဒါကခုနမူလကပ္ပဆိုတဲ့ကလာကြီးရဲ့အဆက်တူမတို့မြေတို့ကဘုရားတည်နေတဲ့ပတ်စံမရှိဘူးဒိဋ္ဌံနဲ့ရွှေဘုံမစီတွေကိုဒိဋ္ဌံနဲ့ခါကြတော့ရွှေလက်ကောက်တွေကောက်ရပြီးတော့အဲ့အခုလက်ရှိတင်းဂရီတောင်းနဲ့တင်းလာတောက်ကြားမှာစီတီတူအရန်စီတီတည်လိုက်ပါတယ်ဒါကြောင့်ဒီစီတီကတောက်ဆုံးမှတည်ရတဲ့ကြောင့်အခြားအရန်စီတီတွေကြီးပါတယ်နောက်ပြီးတော့သူတောင်းပြည့်ဆိုပြီးတော့လေအောင်ကြီးဖြစ်လာပါတယ်ဒီကနေတော့တော်တော်များများကလည်းဖျားကြီးကိုဒီစတောင်းပြည့်ကနေရာနေပြီးတော့ဘတော်ဟောဒီပြီးပူဇော်ကြတော့လူရစတောင်းကြပါတယ်ဘလို့တော့ကျွန်တော်လည်းသိကြတော့မသိပါဘူးဒါပေမဲ့ရွှေဘုံမဲ့ဘုရားကြီးကိုတော်တော်များများကလာရောက်ပြီးတော့ဒိဋ္ဌံပြုကြပါတယ်ပွဲတွေဇီရုံရုပ်စက်ကပ်ဘုရားကိုစက်ကပ်ပြီးတော့သူ့တောင်းကြပါတယ်ပြည့်လေးပြည့်ကြပါတယ်ဒါကြောင့်ဝန်ထမ်းလောကသမားတွေကယနေ့တိုင်အောင်ဘုရားကြီးကိုလာပြီးတော့ဥခိုက်နေကြတာခုရှိရပါတယ်ဟုတ်ကဲ့ဒါတစ်ချက်ပေါ့နော်နောက်ကကြတော့ရွှေဘုံမဲ့ဘဘကြီးကျွန်တော်တို့လည်းမသိပါဘူးရွှေဘုံမဲ့ဘဘကြီးကိုပွဲတွေလာကတ်တယ်အောင်မြင်လို့ဆိုပြီးလာပြောကြတယ်အဲ့တော့မှလူတွေကလာကြတော့ကျွန်တော်တို့အလူကတာနာကပတ်စံကြီးလာလူကြီးနဲ့ဝန်ထမ်းတွေနဲ့စကားပြောတော့သူတို့ဒိဋ္ဌံအောင်မြင်လို့မဖြစ်နိုင်တာတွေကိုဥမာပြဗျာပုံပြရှိတဲ့အဲ့ဒါတော့ဟိုတဲ့ပေါ့အဘဘိုးဘင်းကောင်လည်းအဘဘိုးဘင်းကောင်ရုပ်တူလိုက်ပွဲတွေပြီးတော့ဘာဖြစ်လို့လာပြီးတာလဲဆိုတော့ပုံပြရှိတဲ့မော်ဘီတိုက်ကြီးဘယ်မှာမန္တဝတ်တောင်နာမှာအဘဘိုးတော်ဘာဘင်းကောင်ရုပ်တူရှိတယ်ဗျအဲ့မှာသွားပြီးသူတို့ကအဒိဋ္ဌံနဲ့ဒိဋ္ဌံတဲ့ခါကျတော့ဟိုကနေပြီးတော့ဓာတ်တွေပဲစီးပြီးတော့ပြောလိုက်တယ်ပေါ့သူကခင်ဗျားကားလေးရောင်းဝယ်မထွက်လို့ခင်ဗျားကားရောင်းအောင်ပဲရောင်းတဲ့အပြင်မှာနောက်ထပ်2စီးပါရမယ်ဆိုတော့သူကမဖြစ်နိုင်တာပေါ့ဒီကားတော့ရောင်းပြပြောဘယ်မှာလဲစီဝါရေးမကောင်းတာဘယ်လိုလုပ်2စီးထပ်ဝင်နိုင်မှာလဲဆိုသူကအဲ့လိုရောင်ပြုတ်ပြန်လာတဲ့ခါကျတော့ကားလာဝယ်တယ်ချက်ချင်းဝယ်လာပြီးတော့အလုပ်ကိုကြီးအဆင်ပြေပြီးတော့ကား2စီးပါထပ်ဝယ်တော့မှန်တယ်အောင်မြင်တယ်ဆိုပြီးတော့အဲ့ဒီပုံမှန်ရှိတဲ့ပန်းပွင့်တောင်နာမှာရှိတဲ့ဘိုးကောင်ရုပ်ကြီးကိုအဘစီသွားပြီးပွဲတစ်ပိုက်ပြီးတဲ့ခါတော့ဟိုကပြန်ပြောလိုက်တယ်ပြင်မနေမလာပါနဲ့ရွှေဘုံမင်းစိန်မှာရှိတဲ့အဘဘိုးတော်ပါမင်းကောင်ရုပ်ထုကြီးကတပတ်ကူနှစ်ကြိမ်လားမသိနံကိန်းပါလေအဲ့ဒီပဲသွားပြီးတော့ပူဇော်ပါဆိုလို့ကျွန်တော်တို့ကျမတို့လာပူဇော်ပါတယ်ပြီးရဆိုပြောတော့သူတို့ပြောလို့သိတာပါနော်အဲ့လိုပဲအောင်ပြတဲ့လူတွေလာပြီးတော့ရွှေဘုံပြရဲ့ထူးခြားချက်တဲ့အဘဘိုးတော်ပါမင်းကောင်လာပူဇော်တယ်ရွှေဘုံဘိုးကြီးကတော့ပြောစရာမလိုပါဘူးအဲ့လိုပဲအဋ္ဌံအောင်တယ်ရွှေလာကတ်ကြတယ်အဲ့ဒါလာပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့ပတိတွေစိတ်ကြတယ်ဒိဋ္ဌံပြုကြတာလေတွေ့နေရတယ်ပေါ့သူလည်းအဲ့လိုပဲအဋ္ဌံတွေအောင်ပြုလာကြတယ်နောက်တစ်ခါကျတော့ဒီကမြင်သားဒုံတရီမြင်သားကိုလေပွဲလာပြီးတော့ကျွန်တော်လည်းသက်စုပြီးတော့ဘာလို့ပွဲလာပြီးရတော့အဲ့လိုပဲရေယာနဲ့ပတ်သက်တဲ့ကိစ္စကြီးအခါရေယာအိမ်ကိစ္စတွေပတ်သက်လို့ဒိဋ္ဌံအောင်မြင်လို့လာရတာပါဆိုတော့ဒါတော့သူတို့အောင်မြင်လို့သူတို့လာပေးကြတာပေါ့ဗျာကျွန်တော်လည်းရှင်းပြောရင်တော့ကျွန်တော်လည်းပြန်ကြားရတာပေါ့ဗျာကျွန်တော်တို့လည်းဒါကကျွန်တော်တို့ခေတ်ဝါဒဗုဒ္ဓဘာသာကိုပဲအားပေးတဲ့လူတွေပါတို့တော့ကျွန်တော်ဒါတွေကြားရတယ်ပြုရတယ်လေးကိုတစ်စစ်စကား
ပြန်ပြောပြတော့နောက်တစ်ခါကျွန်တော်တို့ဂောကဖြစ်လာတဲ့အချိန်မှာခုနကျွန်တော်ပထမပိုင်းပြောထားတဲ့မနောမယဆရာတော်ဘုရားကြီးရွှေပုံးမြင့်မျက်နှာမှာတည်ထားတဲ့ဇော်ကြီးရုပ်ရွှေဖြစ်သွားဇော်ကြီးရုပ်လေးကိုကျွန်တော်လည်းသိကြည့်နေတာပေါ့ဗျာဘုရားအဲ့တော့ကျွန်တော်တို့ရွှေသင်္ကန်းနဲ့လုံးတော်ပြေကတ်တဲ့ခါကျတော့ကျွန်တော်တို့လည်းပေါ်တက်ကြည့်တယ်အဓိကဖူးတယ်ဒီရဲ့ထီတော်ခင်ဗျားနာတော်တို့ပါကိုလေခုမျိုးတို့လို့ဒီဇော်ကြီးရုပ်လေးလည်းဖူးရှိတဲ့ခါကျတော့ရွှေသားစိတ်ကလေးကြည့်တယ်ပေါ့အားရတယ်ကျင်တတ်တယ်ငါကိုလူတွေကမသိကြဘူးမသိဘူးဆိုလဲအောက်ကကြည့်ဘယ်မြင်ရမလဲဗျာမှန်မှုနဲ့ကြည့်တော့မပြောတတ်ဘူးပေါ့အဲ့ဒါနဲ့ကျွန်တော်တို့ကတော့ကျွန်တော်တို့အပေါ်မှာတက်ဖူးရသလိုတရားခုလာပြိတ္တလေးဒီကိစ္စလေးကိုသိပြီးအောက်မှာဖူးကြရရင်တော့အလွန်ကောင်းပါပဲဆိုတော့ကျွန်တော်တို့စိတ်ကူးစိတ်တန်းပေါ်လာပြီးအခုကျွန်တော်တို့စရီတော့ဘက်မှာဒီဇော်ကြီးထပ်တူတက်ပြတူတဲ့ရုပ်ထုကိုတိဆောက်ထားပါတယ်ပေါ့ဗျာဒီထားပါတယ်အဲ့တော့လေလေးပဲလေးတယ်မှာလေဒီရောအောက်မှာလေကြီးသမိုင်းဆောင်ဒီပေါ့သမိုင်းဆောင်ဒီဖြစ်လာတဲ့ဥစ္စာကြီးပိုလိုကြီးထားပါတယ်အဲလူတွေလေကျွန်တော်တို့လိုပဲမသိတဲ့လူတွေသိသွားအောင်ထပ်တူထပ်မြဖူအောင်စီစဉ်တာပါဘုရားကြီးထူးခြားချက်ပေါ့နော်ထူးခြားချက်ကလေးတွေကိုဒါကကျွန်တော်ကပြောချင်ပါတယ်ဟိုဘုရားလာဖူးပြီးတော့ဟိုဘာတွေရှိလဲဘာတွေအောင်မြင်လဲလူတွေဘလို့သွားကြတယ်ဆိုတာလေသိစေချင်တဲ့စေတနာသာနာတွေပါဟုတ်ကဲ့ပါဒီပြိုင်မှာကျွန်တော်တို့ဟုတ်ဂောဘဘကအဖွဲရတယ်ကျွန်တော်တို့ရွေချက်တစ်ခုရှိပါတယ်ဟုတ်အဲဒီရွေချက်ကဘုရားကြီးကိုကြီးညိုတပ်ပယ်အောင်ဆောက်ရှောက်ပြီးဖို့ရေဟုတ်ဒီဘုရားကြီးကိုလာဖူးတဲ့ဘုရားမှုပြိတ္တတွေစိတ်ချမ်းသာကိုချမ်းသာနဲ့စိတ်ချမ်းသာကိုချမ်းသာနဲ့ပေါ့နော်ကြည်နူးပွေရဒါဖုတ်တယ်အောင်ဆောင်ပေးဖို့ဆိုတောင်းဝင်အဲ့တောင်းဝင်ကိုပဲအဓိကထားပါတယ်တို့ဘောပွေရအဲ့တော့အဲ့လိုဘုရားကြီးမှာတော့ပြက်ကကြတော့တချို့ကဒီမှာတရားထိုင်ကျင်ကြတယ်အေးချမ်းချမ်းလေးထိုင်ကျင်ကြတယ်ဆိုရင်ကျွန်တော်တို့ဒီကိုးစုတစ်စောင်းဆိုတာရှိပါတယ်ဟုတ်ကဲ့စနေတော့ဘက်မှာအဲ့ကိုးစုတစ်စောင်းမှာဆိုရင်အဲကွန်လည်းဖွင့်ပေးထားပါတယ်အမှတည်းမှာအတန်လုံးမို့အေးစစ်စစ်နဲ့တရားထိုင်ကိုရပါတယ်နော်ကိုးစုတစ်စောင်းဆိုတာကြီးကရှိပါတယ်ဒီလိုပဲကျွန်တော်တို့ဆက်တော်တစ်စောင်းဆိုတာရှိပါတယ်အဲကွန်မကြိုက်တဲ့လူတွေအဲကွန်လည်းမတက်တဲ့လူတွေပေါ့နော်အေးစစ်စစ်နဲ့ဒီဘုရားရဲ့ခြေတော်ရှိပါတယ်ခြေတော်ကလည်းအဋိဋ္ဌံပြီးတော့ဝီရီပြစ်ပြီးလာလူပြတာတွေရှိကြပါတယ်အဲ့မှာလည်းရှေးအောင်ဘုရားတွေလည်းရှိပါတယ်ရှေးအောင်ဘုရားမှာတမူးမြတ်တဲ့ဘုရားတွေဖန်ပြီးတော့ထည့်ထားတာရှိပါတယ်အဲ့မှာလည်းဖူးကြတယ်ဒိဋ္ဌံကြတယ်သူရဲ့အာတန်ရပေါ့နော်ဒီမှာလည်းအဲကွန်မကြိုက်တဲ့သူပုဂ္ဂိုလ်တွေကလာပြီးတရားထိုင်ကြပါတယ်ဒါတွေလည်းလွတ်လပ်ထိုင်လို့ရအောင်ဟိုစီစဉ်ပေးထားပါတယ်ဟိုနောက်တစ်ခါကျွန်တော်ပြောချင်တာဒီထူးခြားတဲ့တစ်ခုရှိသေးတာကျွန်တော်တို့ဒီမှာပုဂ္ဂိုလ်ထူးတွေရဲ့အဆောင်မှာကျွန်တော်တို့ရပုဂ္ဂိုလ်ထူးခုနကပုဂ္ဂိုလ်ထူးဆိုဘိုးကြီးတို့ရဟန္တာတွေတို့သူတော်ဒီဘေတော်တို့အန်ကိုကြီးတို့စတွေ့အန်ကိုကြီးတို့ကွာယမေတော်ကြီးတို့ရှိတယ်အဲ့ဒီကွာယမေတော်ကြီးကရှိပါတယ်ပုဂ္ဂိုလ်ထူးဆောင်ဘက်မှာနိုင်ငံတော်သမ္မတကြီးဦးဆန်းယူပြုတ်ပြီးသွားတော့ပြုတ်ပြီးကလက်ဆောင်ပေးလိုက်တာကိုယူပြီးရှုဖို့ပြရမှာလာထားတဲ့ကွာယမေတော်ကြီးပါဗျပြုတ်ပြီးကလာထားတဲ့အဲ့ဒါတမိုင်းဝင်လို့ပြောမှာဗျာဦးဆန်းသမ္မတနိုင်ငံတော်သမ္မတကြီးဦးဆန်းယူပြုတ်ပြီးသွားစဉ်ပြုတ်ပြီးကလက်ဆောင်ပေးလိုက်တဲ့အယုတ်ထူကွာယမေတော်ကြီးကအဲ့မှာဒီမှာလဲကိန်းအောင်နေပါတယ်အဲ့ဒါကြီးတခုထူးခြားပါတယ်ဟုတ်ကဲ့နောက်တစ်ခါကျွန်တော်တို့တရားမှာတိတ်စိတ်တရားပွဲတွေကျင်းပတဲ့ခါကြရင်ဒီဘုရားရှင်ပြင်မှာလဲပုတ်ပေးတဲ့ကျွန်တော်တို့ဘုရားရဲ့ကဲ့ရဲ့သုံးတဓမ္မယုံကြီးမှာရှိပါတယ်ဟုတ်ကဲ့ပါဒီလိုစီမဲ့သုံးတဓမ္မယုံဟုတ်ကဲ့ပါအမတာလဓမ္မယုံသုံးတရှိပါတယ်အဲ့ဒီရဲ့အောက်ထပ်အလက်ထပ်အပေါ်ထပ်မှာတော့ဘုရားရဲ့ရှေးဟောင်းဘုရားကြီးဘုရားဘာခေါ်လဲကျွန်တော်တို့ဒီပေါ့ရှေးဟောင်းဘုရားကြီးတဲ့ဘုရားရဲ့ဟုတ်ကဲ့ပါအမတာလဓမ္မယုံသုံးတရှိပါတယ်အဲ့ဒီရဲ့အောက်ထပ်အလက်ထပ်အပေါ်ထပ်မှာတော့ဘုရားရဲ့ရှေးဟောင်းဘုရားကြီးဘုရားဘာခေါ်လဲကျွန်တော်တို့
ရှင်အောင်ဖျားတွေနဲ့ဖျားရဲ့ပြခန်းတွေပေါ့အဲ့လိုသဘောမျိုးတွေထားပါလေ ဟုတ်ဟုတ် ဒုတိယတက်တဲ့လေတက်မှာတော့တရားပွဲတွေ ဟုတ်ဟုတ် တပတ်တစ်ခါတစ်လတစ်ခါဆရာတော်ကြီးလာတရားဟောတယ် ဟုတ် တရားစခန်းကြီးဖွင့်တယ် ဟုတ် သင်္นานကြီးပြီးတယ်တရားသမားသင်္นานကြီးပြီးတာကြီးကျင်းပပါတယ်နော်နောက်ပြီးတော့ဒီကျွန်တော်တို့ဘောပကအဖွဲ့ကြီးဆိုရင်လေဆရာဩဝါဒကဆရာတော်ဘုရားကြီးတွေတွေ့ဆိုဩဝါဒခံယူပွဲတွေပါတယ်ဒီမှာကျင်းပပါတယ်ဟုတ်အဲ့ဒါကြီးကကျွန်တော်တို့ကအခုတိုင်းတွေကျွန်တော်တို့ချက်ပြီးတော့ခမရှိစောက်ဖို့စီစဉ်ပါပဲ ဟုတ်ကဲ့ အဲ့ဒါလေးကလည်းကျွန်တော်တို့ရဲ့ဘုရားထဲမှာလုံဆောင်ချက်ခေါင်းကလေးလုံဆောင်ချက်တစ်ခုပါပဲဟုတ်အဲကြောင့်ကျွန်တော်တို့ရွှေဘုံစီတော်မြတ်ကြီးကိုအနေနဲ့ခုပေါ့အနေနဲ့ရက်ကကျွန်တော်တို့တွားရလာရေးအစဉ်ပြေမှာဆိုဟိုးတက်ပါမှာပြအိမ်မေးရအဋိဌံရအဒုခုကလာပြီးလာပူကြတယ်ဟုတ်ဒါလည်းတွေ့ရပါတယ်ဗျဟုတ်ကဲ့အခုလည်းဒီနေကြီးမှာဆိုရင်ဒီဒုစရောင်းနေမှာဆိုရင်အထင်ကြီးအဓိကကြတဲ့ဘုရားကြီးဆိုရွှေဘုံပဲရှိပါတယ်ဥပုသ်တရေလေးဓမ္မတာအနေမောကျွန်တော်တို့ဇောလိကဓမ္မယုံဆိုတာကြီးကလည်းဘုရားရဲ့ရင်းမြမှာရှိပါတယ်အဓိကတော့တရားပြည့်နေရာကြီးတန်ဃာကြီးစုပ်တဲ့နေရာကြီးပေါ့အဲ့ဒါဓမ္မယုံကြီးကလည်းရေကြီးကတော့ဟိုးရေကြီးကစောက်ထားတဲ့စောက်ပါပဲနောက်ဒီဘက်ခေပြန်ပြီးတော့ဒီအင်္ဂလိပ်တွေမှာလက်မှုပညာတွေနဲ့စောက်ထားတဲ့ဓမ္မယုံကြီးပါဟုတ်ကဲ့အဲ့မှာလေဘာသာရေးပွဲတွေစုပ်ကပွဲတွေလုပ်ပါတယ်ဥပုသ်သီလတွေလည်းပေးပါတယ်ပြေတာအဲ့ဖြစ်ပါတယ်ဒါကြောင့်နေရက်ကလာတဲ့ပုံကိုယ်ရှိတယ်လို့ဒီဝင်းကျင်မှာကျွန်တော်ဆိုလိုချင်တာကဒီဝင်းကျင်ဘုံတော်မြို့နယ်တာကိသမြို့နယ်ဒေါဝမြို့နယ်ကျောက်တရဘူတရောင်စတဲ့မြို့နယ်တွေမှာသီလယူရာသီလဆောက်တည်ရာဘောနာပွားများရာရှုံးဝင်းစီတို့ဒီကိုလာကြပါတယ်ရောက်ဝေးကလာကြတယ်လို့ယန်နီးကလည်းဒီမှာလာပြီးတော့ပဲသီလယူပါနဲ့လုပ်ကြပါတယ်ဗျအဲ့ဒါလေးရတခုပေါ့မရှိမဖြစ်တဲ့ဖျားတစ်ခုလိုဖြစ်နေပါတယ်ဟုတ်နော်ဒါကြောင့်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ရွှေဘုံဝင်ဇေရောမြတ်ကြီးကိုလာရောက်ပူညိုကြပါလောကရေးရာရှိတယ်လို့လောကုတ္တရာရေးရာဒီမှာလေအေးစေးလာပါလောကရေးရာမှာလေသူ့ရဲ့အခြေအနေတစ်ခုထိတော့အောင်မြင်ရတဲ့အတွက်ကြောင့်လာကြရတယ်အဲ့တော့လာကြပါလာပူကြပါကျွန်တော်ကဒွေးထွေးစွာဟုတ်ကဲ့ဖိတ်ကိုအပ်ပါလေဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဘအခုလိုတရားရှင်းပြပေးတာဟုတ်အဘမင်္ဂလာပါဗျဟုတ်ကဲ့မင်္ဂလာပါဟုတ်အဘနာမည်လေးနဲ့ဘာရကျွန်တော်နာမည်ကဦးကျော်စိုးပါဟုတ်ကဲ့ပါဦးကျော်စိုးကျွန်တော်တို့ဘွဲ့ရ2019ဟုတ်ကဲ့ပါဩဂုတ်လစပြီးတော့တောင်းနေစီပါတယ်ဟုတ်အခုဆိုကျွန်တော်တို့ဘွဲ့ရ9နှစ်ပြည့်ဖို့တက်လာပဲလို့ပါတယ်ဟုတ်ကဲ့ပါအဲ့မဲ့ကျွန်တော်ကဒီမျိုးနယ်သားဒီမျိုးနယ်မှာပဲမွေးတာဟုတ်ကဲ့ပါအဲ့တော့ဒီမှာကျွန်တော်တို့ဒီကထုံးစံနဲ့မျိုးနယ်သားတွေပဲခန့်တာများတယ်ဟုတ်အဲ့ဒါနဲ့ကျွန်တော်ဖက်လက်ဒီဘက်ကိုရောက်လာတာပေါ့ဟုတ်ကဲ့ရောက်လာတော့ကျွန်တော်တို့ရောက်ချင်းကတော့အမှမသိတဲ့အချိန်စရတယ်မသိဘူးဆိုတာကိုကျွန်တော်တို့ရုပ်ပိုင်နဲ့စရတာနဲ့တကယ်နဲ့ဟုတ်ပါအတာဝန်တွေခွဲယူပြီးလုပ်တဲ့အခါကျွန်တော်ကအတွင်းမှုတာဝန်ကြည့်ရပါတယ်ဟုတ်ကဲ့အဲ့ဒါအခုချိန်နေတယ်အတွင်းမှုဟုတ်ကဲ့ကျွန်တော်တို့စဖွဲ့တော့ကတော့15ယောက်နဲ့ဖွဲ့တာပဲဟုတ်အခုတော့ဟိုမှာကျွန်တော်တို့ယောဂကြောင့်တိမ်မဝါတဲ့လူနဲ့ပြပထွက်တဲ့လူနဲ့ကျွန်တော်တို့ကျမ်းမာရေးကြောင့်နားယူတဲ့လူနှစ်ပြည့်လို့နားယူတဲ့လူရှိတော့10ယောက်ပဲကျန်တယ်ဟုတ်10ယောက်ပဲကျန်တယ်ကျွန်တော်15ယောက်ရှိခဲ့တဲ့အချိန်ကတော့တွဲပဲတွင်းမှု10ယောက်ပဲကျန်တဲ့အချိန်မှာတော့တွင်းမှုတာဝန်နဲ့ထမ်းဆောင်တယ်ဟုတ်ကဲ့အဘဒီဓမ္မယုံကကြတော့ဒါပြန်ပြုတ်ပြန်ထားတဲ့ဓမ္မယုံဟုတ်ကဲ့ပြန်ပြုတ်ပြန်ထားတဲ့ဓမ္မယုံမှာအရင်တော့ကကျွန်တော်တို့တစ်သားတိုင်လေးတွေနဲ့ဓမ္မယုံတိတိလေးဟုတ်ပါအခုကျွန်တော်တို့64ခုနှစ်ဒုတိယအချိန်ဘွန်းနိုင်မဲ့အချိန်မှာဒီဓမ္မယုံအာစီဓမ္မယုံဒီ site ပြီးထုတ်ခဲ့တာဟုတ်အဲ့တော့ကျွန်တော်တို့အထဲထဲတော့ကြည့်အောင်နော်ဟုတ်ပါဟုတ်ပါအဘဒီဟာကရှေးဟောင်းဖျားတွေလားဟုတ်ကဲ့ရှေးဟောင်းဖျားပါကျွန်တော်တို့ငငယ်အခါကလေးကဒီဖျားတွေကရှိပြီးသားဖျားတွေဟုတ်ဒီဖျားတုပ်သူကရေရင်တော့ကျွန်တော်တို့အတင်းလာတောင်းတဲ့တနင်္ဂနွေတောင်းကြားထဲမှာအာယုံငံတစ်စောင်းရှိတယ်အဲ့ဒီအာယုံငံတစ်စောင်းပေ20ပတ်လေးရှိအဲ့တော့ဒီပေ20ပတ်လေးကအာယုံငံတစ်စောင်းကြီးကရင်းမြင်းအမှန်တန်ကျင်းတဲ့ကျွန်တော်ရွှေဘုံမှာဖျားမှာဒီတော်ကြီးကိုကွဲတယ်လို့တောင်ဖြစ်နေအထဲထဲဝင်လာရင်ဒီဖျားသုံးစုပဲဖူးလို့ရတယ်အပြင်ကဖူးမှဆိုလူသွားလန်းနဲ့ဆိုတော့ဒီရင်းမြင်းကကျင်းလုံးအားပြီးတော့အဲ့ဒါကိုကျွန်တော်တို့ဆိုးရနေပြီးတော့
ခါရက်ဖြတ်ပြီးတော့ဒီဓမ္မယုံနဲ့ကိုပြင်တယ်ဒီဓမ္မယုံကလည်းမူလာတော့ကလေးပတ်လေတိုင်လေးတွေငါးပတ်လေတိုင်လေးတွေနဲ့စောက်ထားတဲ့ဓမ္မယုံချင်းချင်းလေးဟုတ်ပါဟုတ်အဲ့ဒီဓမ္မယုံချင်းချင်းလေးမှာပဲကျွန်တော်တို့ရွှေဘုံဝင်ပွဲရမ်းဒီမှာအကုန်လုံးဒီမှာလောက်ရတာဟုတ်ဟုတ်အခုကြတော့ကျွန်တော်တို့ဒီဓမ္မယုံကြီးကတည်ပြန့်လာတဲ့အခါကျတော့ကျွန်တော်တို့အရင်တော့ကဒီဥပုပ်ပတ်လောက်ပဲဟုတ်ဒီမှာတရားပေါ်ရှိတယ်အခုနောက်ပိုင်းကျတော့အပြင်တရားပွဲတွေလည်းဒီမှာလုပ်တယ်ဒီမှာကျွန်တော်တို့ပုံမှန်လုပ်နေကြဘုရားပွဲကိုလည်းဒီထဲမှာပဲတရားဟောကျင့်ပါတယ်အခါပြီးတော့ကျွန်တော်တို့ဒီမှာနှစ်စဉ်နှစ်ကျင့်ပါတယ်ပဋ္ဌာန်းပွဲကိုလည်းဒီမှာကျင့်ပါလို့ပဋ္ဌာန်းပွဲကို3ချိန်လောက်ကျင့်ပါတယ်ကျွန်တော်တို့ပုံမှန်ကာလတွေတုန်းကကျွန်တော်တို့ကတစ်နှစ်ကို3ချိန်လောက်ပဋ္ဌာန်းပွဲကိုကျင့်ပါတယ်အခုတော့ကျွန်တော်တို့ပဋ္ဌာန်းပွဲကိုတစ်ချိန်ပဲကျင့်ပါတယ်ကျွန်တော်တို့ဟိုတုန်းကဆိုလို့ရှိရင်မတိုးတင်ငန်းကိုတစ်နှစ်တစ်ခါလုပ်တယ်ဆောင်းလုံးလားဟုတ်ဆောင်းလုံးလားဟုတ်အဲ့ဒါလည်းကျွန်တော်တို့ဒီတော့အခုလောလောဆယ်တော့ကိုဗစ်ကလေးကကျွန်တော်တို့ခက်တာနားထားတယ်အဲ့တော့ဒီဥစ္စာမလုပ်တော့ပဲအခုရွှေကြတင်ငန်းကတ်တူပဲပြန်လုပ်တယ်ရွှေကြတင်ငန်းဆိုတာတော့ကျွန်တော်တို့အဲ့မတိုးတင်ငန်းအစားခက်တာလုပ်တဲ့ဥစ္စာပေါ့လေအဲ့ဒါကိုလည်းဒီထက်မှကျင်းပပြီးတော့မှဘုရားတွေအကုန်လုံးဇီတိတွေအကုန်လုံးကိုတင်ငန်းနဲ့ခဲ့တယ်ကျွန်တော်တို့အခုဒါဆိုပထမအချိန်ဥပ္ပတန်ဒီရွတ်ပတ်ပူဇော်ပွဲကိုလည်းဒီဓမ္မယုံထဲမှာပဲကျွန်တော်ကျင်းပခဲ့တယ်ဒီပယ်လာ9ရက်10ဟုတ်ကျွန်တော်တို့ဘုရားတတိယအဆင့်လောက်မှာစလုပ်ပါတယ်ဘုရားထောင်းကစခဲ့တာအဲ့ဒါစပြီးတော့ကျွန်တော်တို့ကတတိယအချိန်နောက်မှာကျွန်တော်တို့ကစလုပ်ပါတယ်အဲ့မှာကျွန်တော်တို့ကဥပ္ပတန်ဒီရွတ်ပတ်ပူဇော်ဖို့တစ်ချိန်မဲ့လုပ်ရတယ်ချို့ဘုရားတွေကတော့9ချိန်10ချိန်လောက်ရှိပြီကြားပါတယ်အဲ့ကြောင့်ကျွန်တော်နောက်မှာရကန်းစင်လေးတွေတွေ့တယ်ဟုတ်ကဲ့အဲ့ဒီရကန်းစင်လေးတွေကကျွန်တော်တို့ကဟိုတစ်နှစ်3နှစ်ရှိပြီဆိုတော့ဟိုကိုတောင်နဲ့မှာတော့တိတ်နေတာပစ္စည်းတွေပစ္စည်းတာရှိတယ်တက်သားတွေဆိုတော့လေခြာစားတာတို့ဘာလို့ရှိတော့ကျွန်တော်ကဟိုလိုမဲကျွန်တော်တို့များပြင်းပနိုင်ခဲ့ရင်အစင်နဲ့ဖြစ်အောင်ပြန်ထုတ်ပြီးတော့ပြုတ်ပြင်စေပဲရှိတယ်3နှစ်4နှစ်တော့ဖြတ်ထားလိုက်တော့တက်သားတွေကတော်တော်ပစ္စည်းကုန်ပစ္စည်းရနော်ပြန်ပြီးတော့ပစ္စည်းကုန်နဲ့နောက်ပြီးတော့ကျွန်တော်တို့စင်ရ90ဆိုတော့လေဟုတ်ကဲ့ပါတက်သားတွေကပုံထားရတာအစင်မပြေဘူးအဲ့ဒါနဲ့အခုပြန်ပြီးတော့ရုပ်စာကိုပြန်ဆင်ထားတာပြန်ဆင်ထားတာအခုရက်လို့ရတဲ့အဆင့်မရှိသေးဘူးအထက်မှာရက်ကန်းဆရာတွေကိုကျွန်တော်တို့ပြန်ခေါ်ရမယ်ကျွန်တော်တို့ရက်ကန်းဆရာတွေကတွန်တေးဘက်ကများတယ်တွန်တေးဘက်ကနှစ်ပေါင်းများစွာသူတို့ပဲလုပ်တယ်ဆိုတော့ရက်ကန်းပညာရှင်တွေအကုန်လုံးဟာတွန်တေးဘက်ကလာတယ်တခါကျွန်တော်မင်္ဂလာတုံဘက်ကလာတယ်ဟိုကျွန်တော်တက်ကြီးဘက်တို့ဘဘက်ကလာတယ်နည်းနည်းပပပါတယ်အဲအဖွဲဆုံးပေါ့လေဟုတ်ကဲ့ပါလာတော့အခုအချိန်လဲကြာလဲကြောဒီရက်ကန်းဒီတားစင်တွေကမတုံးတာများတယ်ဟုတ်ပါအဲ့တော့အဲ့ပစ္စည်းကိုတုံးတတ်တဲ့လူတင်တတ်တဲ့လူကနည်းတယ်နေရာတွေကလည်းလူတွေကကွဲနေတော့ကျွန်တော်တို့ကအပြီးပြင်နိုင်တယ်ဟုတ်အဲ့တော့ဒီဓမ္မယုံထဲမှာရှိတဲ့ဒီဖျားတွေကဒါဟိုဘက်ကနေပြန်ရွှေ့လာတယ်ဟုတ်ကဲ့အဲ့ဒီအာယုံကနှစောင်းကနေပြန်ရွှေ့လာတဲ့ရှေးအောင်ဖျားတွေပဲတစ်သက်တန်းကျွန်တော်တို့ပြောလို့မရဘူးကျွန်တော်ငငယ်တွေကဒီဖျားတွေပြုခဲ့ရတယ်နှစ်ကတော့တိကျပြောလို့မရဘူးနှစ်ကအတိကျပြောလို့မရဘူးရှေးအောင်ဖျားတွေပဲရှေးအောင်ဖျားကျွန်တော်ငယ်ကျွန်တော်6နှစ်9နှစ်သားလောက်ခရေကဒီဖျားတွေကပြုခဲ့ရတယ်ဟုတ်ကဲ့ဟုတ်အဲ့ဆိုနှစ်ပေါင်းတော်တော်ကြာလောက်ပြီနှစ်ပေါင်းတော်တော်ကြာပါပြီဒီလိုပဲကျွန်တော်တို့ဟိုဘက်မှာပုဂ္ဂိုလ်တူစောင့်နေရှိတယ်ပုဂ္ဂိုလ်တူတွေကလည်းအရင်ကတည်းကရှိတယ်တို့တော့ကျွန်တော်တို့ပြင်ဆင်ခဲ့ရင်းနဲ့အလှရှင်တွေပြောင်းလာတဲ့အတွက်ရုပ်ထုပုံစံတော့နည်းနည်းလေးပွေးပြသွားတယ်ကျွန်တော်ကိုယ်တိုင်ပဲဒီနေ့ကျွန်တော်2023မှာဇီဒီတော်ကြီးအစုလုံးကိုရွှေတင်ငန်းကတ်တော့အဲ့ဒီဇီဒီတော်ကြီးပြီးတာနဲ့ကျွန်တော်က6စုတစ်စောင်းကထိုင်တော်မူဘုရားတွေဆက်တော်ရတစ်စောင်းတွေကဘုရားတွေကိုကျွန်တော်ကြံ့ခိုင်မှုပြင်ခဲ့ရတယ်ကြံ့ခိုင်မှုဆိုတော့ဟိုတုန်းကကျွန်တော်လက်ရတွေကဒီလိုကြောက်စင်းသူမဟုတ်တဲ့လက်ရတွေအင်္ဂလိပ်နဲ့လုပ်တယ်အင်္ဂလိပ်ထဲမှာကျွန်တော်တို့အားရတော့အုံနီကဒီအကောင့်အကျိုးပေါ့နော်ပုံစံလုပ်တယ်ဆိုတော့တချို့နေရာမှာຢာတွေရွှေ့ပြောင်းခဲ့ရတဲ့အတွက်ဒီတက်စီးသွားတာရှိတယ်တက်စီးသွားတာရှိတော့ကိုးစုတွေကထိုင်တော်မူလို့ဒီကျွန်တော်တို့ဆက်တော်ရတွေကထိုင်တော်မူလို့အဲ့ဒီတမန်ခွေကိုတော်တွေကကြောကုန်းနေရတော့ရင်ပတ်တင်မှာပေါင်းနေမှာရောဘုရားအထဲထဲမှာပျက်စီးနေတာပေါ့ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ဒီအတန်လေးခောက်ပြီးတော့နားထောင်တော့ထဲမှာပွားနေတဲ့အတန်ကြားရတယ်ပျက်စီးနေတာကြားရတဲ့အတွက်အဲ့ဒါကိုကျွန်တော်တို့ကရင်ဘတ်တော်ကိုလည်းကျွန်တော်တို့ဖွင့်တယ်ကြောက်တွေလောင်းထည့်တယ်ပုံတရံကတော့အရွယ်စားမပြောင်းပြီးလို့ပဲအဲ့ရှိရနေပြီးကျွန်တော်ရင်ဘတ်တော်ပြင်ပြီးကြောကုန်းဘက်ကနေလည်းဖောက်ပြီးတော့အဲ့ဒီလိုပဲလုပ်တယ်အတမန်ခွေကိုတော်ဆိုတော့ကျွန်တော်ပေါင်းတော့ဒူးတော်တွေပျက်စီးတာကိုလည်းအဲ့လိုဖောက်ပြီးတော့ကွန်ကရစ်သားတွေထိထည့်ရင်းနဲ့အပေါ်မဆလာချိုးတာဒါမှမဟုတ်အရင်ခဲကြိုးတွေနဲ့စာရင်တော့အခုပို့ပြီးခိုင်ခန့်သွားတယ်နောက်ပြီးတော့အရင်တော့ဒီရွှေ့ပြောင်းရတာကျွန်တော်ကစနစ်တကျကျွန်တော်တို့စက်ပစ္စည်းရတယ်တိတ်အောင်မဖြစ်အဲ့တော့ရွှေ့ပြောင်းတဲ့အခါထိခိုက်တဲ့အခါမှာအောက်မှာအမြန်ဆုံးသူတို့လောက်ရတော့
တစ်တူတစ္ဆာတွေပါခုထားရတယ် ဟောဟော အခုကျွန်တော်တို့တော့အေးစေးတလွားစီတကန့်စီတော့ကျွန်တော်တို့အဲ့တစ်တူတစ္ဆာတွေဆွေးပြစ်တတ်တဲ့အရာတွေကိုအစားစီဖယ်ပြီးတော့အဲ့ဒါတို့ကွန်ကရစ်ကြောက်သားတွေလောင်းထည့်တယ် ဟောဟော အဲ့လောင်းထည့်ပြီးကျွန်တော်စိတ်တိုင်းကြပြီဆိုတော့မှအပေါ်မှာမဆလာချောတာတွေကျွန်တော်ပန်းသမတ်ပညာရက်တွေ ဟောပြန် ဒီအခုမြပါဆွေတွေကတ်ထားတာတော့ကျွန်တော်တို့2024ဇန်နဝါရီ1ရက်နေ့ကိုကျွန်တော်တို့ကကိုယ်တိုင်လူကိုယ်တိုင်ကတ်စနစ်နဲ့အလူရှင်တွေဖိတ်ခေါ်ပြီးအဲ့ဒါသူတို့ကိုယ်တိုင်ကတ်ခဲ့တဲ့ရှိတယ်ဒီမှာတော့ကျွန်တော်တို့ကမန္တလေးကဒီရွှေပညာရှင်တွေရှိတယ်သူတို့ကဘေးကနေထိန်းချောင်းပေးရင်းနဲ့အချောသူတို့ကံပေးတာပေါ့ ဟောဟော ဒီဖျားတဆူကိုကျွန်တော်တို့9သိန်း10သိန်း15သိန်းအစသာရှိတဲ့ရွှေသင်္ကန်းတွေကိုတော့အလူချင်းမိသားစုတွေက1ယောက်လာလား2ယောက်လာလား5ယောက်လာလားသူတို့အားလုံးစိတ်တိုင်းကြကပ်ပြီးပြီဆိုတော့မှကျွန်တော်တို့ပညာရှင်ရနေပြီးတော့ဒါတွေအကုန်လုံးချော့ပြန်လို့မမှန်ဘူး ဟော အဲဒါကျွန်တော်တို့တဝါကြော်ရသွားပြီပေါ့ကျွန်တော်တို့2023ဧပြီ29က ဟော နေကစားဖျားနေကစားတင်ခဲ့တယ် ဟောဟုတ်ကဲ့ပါအဲ့ဆိုတော့ကျွန်တော်ကိုပြီးရင်ကျွန်တော်တို့ကိုးစုတစ်စောင်းလေးလည်းလိုက်ရှင်းပြပေးပါဦး ဟုတ်ကဲ့ပါ အဘဟိုကလေဒီအဆောင်ကဒါဖျားကိုးစုတစ်စောင်းပါတော့ ဟုတ်ကဲ့ပါ ဟုတ်ဟိုဒီတစ်စောင်းကကြတော့အစ်စ်ပြန် ဒီစစောင်းကလည်းအစ်စ်ပြန်လုပ်တာပဲ ဟုတ် ကျွန်တော်တို့ဒုတိယအချိန်လက်ဆောင်မုံမှန်ပြုပြင်ပွဲမှာနိုင်ငံတော်ကလုပ်ပေးတာ ဟော ဒီလူသွားလမ်းလေးဟာတကယ်တော့ဟိုတုန်းကကျွန်တော်2000ခုနှစ်ဟိုဘက်မှာ ဟုတ် လူ2ယောက်ကောင်းကောင်းတော့လို့မရ ဟုတ် ဘူးအတွေ့အကတော့ဗုဒ္ဓဘုတောင်းမှာ ဟုတ် ဘာလို့မရလဲဆိုတော့ဒီအဆောင်ကြီးဒီကိုးစုဆောင်ကြီးကအဲ့ဒီလမ်းနဲ့ကတ်နေ ပတ်နေတော့ဟုတ် ကတ်နေတဲ့အတွက်ကြောင့်မလို့ဒီကောင်အစိုးရဘက်ဆုံးပြုံးတဲ့အခါမှာဒီအဆောင်ကြီးကိုဖျက်ပြီးနောက်ကိုဆုတ်တယ် ဟော နောက်ကိုဆုတ်လိုက်တဲ့အခါမှာအခုလိုအာယုံကံမှုတစ်စောင်းအကျယ်ဝန်းလေးရလာတယ်ပြီးတော့လူသွားလမ်းလည်းအဲ့ဒါလောက်ကျေသွားတယ် ဟော တရားတွေကတော့အထဲထဲမှာပဲပြန်ပြီးတော့ ပြန်ရွှေ့လိုက်တယ်ဟောပူရောထားတော့အဲမှာဖျားကိုးစုရှိတာပေါ့ ဘုရားကိုးစုထိုင်တော်မူကိုးစုရှိပြီးတော့ကျွန်တော်တို့နောက်ထပ်တိုးချဲ့ပြီးတော့လာပြီးတော့လှူထားကြတဲ့ရက်တော်မူ၄စုလောက်နဲ့ကျွန်တော်တို့ထိုင်တော်အသေးလေးတွေရုပ်ပွားတော်လေးတွေ၃စုလောက်ပြုတော့ ဟုတ်အဲ့ဆိုကျွန်တော်အထဲထဲမှာဖျားတော့ပြပါအောင်နော်ဟုတ်ပါဒါကကိုးစုတစ်စောင်းပေါ့နော် ဟုတ်ကဲ့ကိုးစုတစ်စောင်းမှာကျွန်တော်တို့ထိုင်တော်မူရုပ်ပွားတော်ကိုးစုကိုအစွဲပြုပြီးတော့ကိုးစုတစ်စောင်းလို့သတ်မှတ်ထားတာပါ ဟုတ်ပါ ဒီသတ်မှတ်ထားတဲ့အထဲမှာဒီကိုးစုတစ်စောင်းပါထူးခြားလဲဆိုတော့ကျွန်တော်တို့အခုမြင်ရတဲ့အေးစေးတရားထိုင်ခြင်းနဲ့တရားအထုတ်ခြင်းနဲ့လူတွေအတွက်ကျွန်တော်တို့ဒီလိုအေးကွန်ကန်လေးလည်းလုပ်ထားတယ် ဟုတ် ဒီထဲမှာလာပြီးတော့ရွတ်ဖတ်တဲ့စရာမလုပ်ရပါဘူး။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ဒီခန်းကိုတော့လူတန်မကြားအောင်လို့ဖွဲ့စည်းပုံကလည်းဒီကဖရာကြီးရဲ့မြင်ကွင်းမှာမဟုတ်ပဲအနောက်နောက်မှာကြာလုပ်ထားတယ်အဲ့ဒါအေးစေးစေးတရားထိုင်နေတဲ့လူတွေတရားအထုတ်နေတဲ့လူတွေလာရအောင်ဆိုပြီးတော့လုပ်ပေးထားတာမို့လို့ဒီအခန်းကြီးကတော့တည်ကြလေးဖြစ်ပါတယ် ဟုတ်ကဲ့ပါ ဒီဖရာအိုးစုကလည်းကျွန်တော်စောစောကပြောခဲ့မှုတဲ့ပါပါတယ် ဟုတ် ဒီထိုင်တော်မူရုပ်ပွားတော်တွေရဲ့ခန္ဓာကိုယ်တော်တွေကတော်လေးကိုအထက်မှာပြည့်စည်နေတယ်ကျွန်တော်တို့ဒီနှစ်2023မှာတော်အားရပါရပြင်နေရပါတယ် ဟုတ် ပြင်ပြီးတော့ကျွန်တော်တို့ဒီဒါရွှေကြတဲ့ငန်းနေပေါ့နော် ဟုတ်ကဲ့ မတိုးတဲ့ငန်းမရက်နိုင်လို့ရွှေကြတဲ့ငန်းခံရင်းနဲ့ဒီအောက်ခံရွှေပြားမြပါရွှေတွေရတယ်ကျွန်တော်အလှရှင်တူးစီရဲ့လူရမ်းမှုတွေဖြစ်ပါတယ် ဟုတ် အဲ့ဒါခုနပြောသလိုပဲသူတို့ကိုယ်တိုင်ကတ်ထားတဲ့ရွှေတွေ ရှင်းအောင် ကျွန်တော်ပညာရှင်ကနောက်မှလိုက်ပြီးတော့ပြုပြင်ပြန်ပြီးတော့ပြပေးထားတာပါ ဟော ။ဟောကျန်တဲ့ဒီရက်တော်မူတွေကတော့ဒီကျန်ငကိုကရှိပါတယ်။ဒီထိုင်တော်မူအသေးလေးတွေကတော့ကျွန်တော်တို့နောက်ပိုင်းတရားပေါက်တဲ့လို့ဒါနဲ့ဖြစ်တဲ့လူတွေကျွန်တော်တို့လက်ခံတာ။ ဟုတ် ကျွန်တော်တို့ဘုရားမှာလာလှူရင်တော့လက်ခံတယ်။ဘယ်လောက်အထိကြာထားမယ်လို့သတ်မှတ်ပေးတာ ဟုတ်ကဲ့ အဲ့လိုဆိုတော့ဘုရားတွေကလာလှူတဲ့လူတွေများတယ်။တချို့မရှိတဲ့နေရာတွေဒေသတွေကလာလှူခံတာလည်းရှိတယ်။အဲ့ဒါမျိုးဆိုကျွန်တော်တို့ပြန်ပြီးတော့ပြင်ဆောင်မှပေးတယ်။ ဟော ဒါမှမဟုတ်မူလဘုရားကိုယ်စုပါလေကျန်တဲ့ရွှေပြောင်းနိုင်တဲ့ဘုရားတွေရုပ်ထုတွေဆိုရင်ကျွန်တော်တို့ကပြန်ပုံစံထားပါမယ်လို့တော့ဘောဘကမတတ်မှတ်ထားဘူး ဟုတ်ကဲ့ ။ဒါမှမဟုတ်တော့ရှိနေကြပါတယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ် ။ဟုတ်ကဲ့ဒီလိုတင်ပါ အဘဒီဖျားထဲမှာလေအခုဒီဇေဒီလေးကနည်းနည်းလေးမြင့်ပြီးကြီးနေနော် ဟုတ်ကဲ့ခင်ဗျာ။ဒါမူလတဲ့ကလေးကကျွန်တော်တို့တထောင်မှာ3စုနဲ့ဇေဒီလေးတည်တာက24စုရှိတယ် ဟုတ်ကဲ့ပါ ။ဒီဇေဒီရဲ့အမှတ်ကိုကျွန်တော်တို့ပြောရင်ဒီဇေဒီရဲ့အမှတ်က25ဆိုတော့ ဟုတ် တည်တဲ့အထက်မှာ तू ကအရင်ဆုံးတယ်လားနောက်ဆုံးတယ်လားမသိဘူးတော့25လို့သတ်မှတ်ထားတယ်ဇေဒီအမှတ်က ဟုတ်ပါ ဒါပေမဲ့ तू ကအဲ့ဒီ24စုနဲ့ဗရက်မှာ तू ကအမြင့်ဆုံး25 ဟုတ်ပါ အဲ့ဒါအမှတ်တရရှိတယ်နောက်ပြီးတော့ဒီဇေဒီကကျွန်တော်တို့ဘုရားကြီးအရွှေသင်္ကန်းမချခဲ့ရတာကျွန်တော်တို့8နှစ်တိတိကြာသွား ဟုတ်ကဲ့ပါ အဲ့တော့ဇေဒီတော်ကြီးကတော်တော်မဲနေတယ်ခင်ဗျ ဟုတ် တော်တော်မဲတဲ့အချိန်မှာကျွန်တော်တို့ပြန်လုပ်တဲ့အခါကျတော့ဇေဒီတော်ကြီးကိုတခါတည်းရွှေသင်္ကန်းကတ်ရင်းနဲ့ဆင်းလာလိုက်တာအဲ့ဒီအရန်ဇေဒီတဲ့ရောက်ကိုကျွန်တော်တို့တ
အဲ့ဒီဇေဒီအမှတ်25ဆူတောင်းပြည့်ကိုရှင်းတော့အဲ့ဒီမှာအမြဲတမ်းရှိနေတဲ့ပြားအောင်ကြီးအဲ့ထီးထဲမှာအပြည့်ပဲကျွန်တော်တို့လက်ထက်မှာတော့ဒါမဖြစ်မနေလောက်ရတော့မှဆိုတော့ပြားအောင်ကျွန်တော်တို့ဖယ်လိုက်ရတယ်ဖယ်တဲ့အခါမှာဒီမီးမြိုက်တာတို့ဘာလို့နဲ့မဟုတ်ဘူးကျွန်တော်တို့လုံရင်းကိုင်းနေပဲသူကကြောက်တာကြောက်တာကျွန်တော်တို့လည်းပြားဘာမှအနှောက်ရှင်းမပေးဘူးဒီကဲကိုကျွန်တော်တို့လူအင်အားနဲ့2လကျော်3လအလုပ်လုပ်တာဘယ်သူမှဒီပြားတွေ့ပြလိုက်ရမရှိတော့အဲ့လိုထူးထူးခြားခြားလေးရှိတဲ့စိတ်တွေကဒီဟာလေရှေးဟောင်းမှာ तू ကတီးကြတဲတာမဟုတ်တဲတဲ့အထက်မှာ तू ကဟိုလူပေါ့လေအမြင့်ဆုံးဖြစ်ခဲ့တဲ့ပုံစံရှိတယ်ဒီစိတ်တွေကဟိုတုန်းကကျွန်တော်တို့ဒီတာရိပငါအဆောက်အုံတွေဘက်စုံတွေမလုပ်ခင်ကဒီစိတ်တွေကိုတော့ကျွန်တော်တို့ဒီဘုနယ်သားတွေတေချာမသိဘူးနော်ကျွန်တော်လည်းငယ်တယ်မသိဘူးဒီဥစ္စာကိုရွှေ့ပြောင်းလိုက်တဲ့အခါကျမှဒီစိတ်ကြီးကပေါ်လာအဲ့တော့မှဒါတော့ပို့ပြီးတော့ထူးခြားပါရင်းတော့ကျွန်တော်တို့ရက်နေတဲ့နေရာအာယုံငံတစ်စောင်းရှိတယ်အာယုံငံတစ်စောင်းတစ်ခုတည်းပဲဟုတ်ကဲ့ဟိုတော့အခုညံမဆိုစုလေတို့ပါပို့တော့ဒါမှမဟုတ်အာယုံငံအဲ့တော့အာယုံငံတစ်စောင်းတစ်ခုပဲရှိတယ်အဲ့ဒီကရှင်ပင်20လောက်ရှိတယ်ဟိုဓမ္မဝန်နဲ့ဘုရားကြီး3စုပါအလင်း3တယ်ဟုတ်ကဲ့အဲ့ဒီဘုရားတစ်ခုပဲအာယုပြုရတာအဲ့ဒါဟိုဘက်ဆောင်ကပြင်လိုက်လို့လားအခုလိုကြဲကြဲတန်းတန်းနဲ့သူခွဲကြပြီးနေရဟုတ်ဘောဘကဥက္ကဋ္ဌကြီးပြောသွားတော့ကလည်းဒီဖះဆူတောင်းပြေဖះလို့ဟုတ်ကဲ့ဆူတောင်းပြေ तू ကဆူတောင်းပြေဖះဆိုတာဒီတနင်္ဂနွေတောင်းနဲ့တနင်္လာတောင်းနဲ့အလေကောင်တက်တယ်မှာသူ့ဆူတောင်းပြေလို့ပွဲတော်ပေးတာဟုတ်တို့တော့ကျွန်တော်တို့မြေပုံမြေညွန်းအရာနဲ့ကျွန်တော်တို့ဒီပညာရှင်တွေကတော့ဒီတနင်္ဂနွေရှိတက်တဲ့မှာပဲအောင်မြေလို့သတ်မှတ်တယ်ဒါကတော့သူကအဋိဌာန်စီတွေကတိတိတသာတော့ဒီနေရာမှာကျွန်တော်တို့ဘောပကခုနှစ်သားသမီးတွေခိုးစားလုပ်ပေးထားတဲ့ပွဲပဲတိကျအပြင်လာတာမဟုတ်ဘောပကဒီပွဲကိုမညှို့အောင်မြင်နေတာပဲအလူရှင်ကတော့ခုနှစ်သားသမီးအလူရှင်ဘောပကလုပ်ပေးတာပဲအဲ့ဒါဒီနေရာတွေကကျွန်တော်ထူးခြားလို့ကျွန်တော်တို့ကိုယ်တိုင်လည်းဘာပဲလုပ်လို့ဒီမှာပဲကျွန်တော်ဒိဋ္ဌာန်အဆင်ပြေပါဟုတ်ဒါဟိန္ဒူကြီးတယောက်ကဟိန္ဒူကြီးကပ္ပဆိုတဲ့ဟိန္ဒူအိန္ဒိယနယ်ပါပုဂ္ဂိုလ်ကနေပြီးတော့ဒီကျွန်တော်တို့ဥက္ကလာပမင်းကြီးအမှတ်တင်ကစိုက်ခဲ့တဲ့ဇေဒီနေရာကိုသူအရင်ဆုံးပြင်သွားစိုက်ပါတယ်နေဟုတ်ကဲ့တမိုင်းထဲမှာပါတယ်တမိုင်းထဲမှာပါတဲ့အတိုင်းပဲဒါတော့နေရာကလည်းဟိုစားတဲ့မြို့နယ်ဟိုပန်းစွန်တောင်လို့ခေါ်တာနောက်မှပစွန်တောင်ဖြစ်သွားဟုတ်ဒီနေရာလေးဆိုလို့စနေတာဖိုးမြေတွေအနေနဲ့ပေါ့ဟုတ်ကအဲ့ဒါကိုမူလကပ္ပကနေပေါ်ထုတ်သွားတာမူလကပ္ပကဒီနေရာမှာလာပြီးတော့ရာစိုက်တာတယ်ရာစိုက်ရင်းနဲ့သူကဒီမှာရှိတဲ့ချုံတွေကိုရှင်းနေတဲ့ဒီစီဒီလေးကိုတွေ့တယ်ကျွန်တော်ဒုတိယမုံမှပြင်သနာတော့ကျွန်တော်တို့တန်လျင်ကဝနက်စင်တရားလက်စင်တရားဆရာတော်ကြီးကနေပြီးတော့ဆက်လက်ပြီးပြန်ပြီးအဲ့ဒါနဲ့ဒီလောက်ထိစစ်ကြည့်ပါဟုတ်အဲ့ဆိုကျွန်တော်တို့ဟိုဟာဆက်တော်ရတစ်စောင်းလေးတော့ကြည့်နော်အဘဒါဆက်တော်ရဟုတ်ကဲ့ဒီကတော့ကျွန်တော်ဆက်တော်ရတစ်စောင်းလို့ခေါ်ပါတယ်ဆက်တော်ရတစ်စောင်းနဲ့မှာတော့ကျွန်တော်တို့လျောင်းတော်မူကိုတော့မျက်မှောက်နဲ့ထိုင်တော်မူ3ခုရှိတယ်ကျန်တဲ့ဘုရားကြီးလည်းရှိတယ်နောက်ပြီးတော့ဆက်တော်ရဆိုတဲ့အတိုင်းပဲကျွန်တော်ဘုရားခြေတော်ရနေရာတွေကိုလည်းကျွန်တော်သိချလုပ်ထားတာရှိပါတယ်အဲ့ဒီမှာလည်းအဋိဌာန်အောင်စေတီတွေရှေးဘုရားနှစ်ဆူရှိပါတယ်ဟုတ်အဲ့ဒါအထဲထဲတော့ဖူအောင်နော်ဟုတ်ပါဒါကကျွန်တော်တို့ဟိုဆက်တော်ရတစ်စောင်းနော်ဟုတ်ပါဆက်တော်ရတစ်စောင်းကြီးမှာကျွန်တော်တို့ဒီဝင်ကလေးကကျွန်တော်ရဲ့ညာဘက်ချမ်းညာဘက်ချမ်းမှာရဆူတောင်းပြချက်တော်မူစေဒီရရှိပါတယ်ဟုတ်ဒီဘုရားကြီးကိုလည်းလူတွေကအရန်စိတ်ဝင်စားလို့အရန်လဲဟိုလက်တွေ့ဒိဋ္ဌာအောင်မြင်တဲ့သူများတယ်အောင်မြင်တဲ့သူများတော့ဒီနေရာကိုလာပြီးတော့တီးကြကိုအလုပ်လုပ်ကြတယ်အဲ့ဒါတဆူရှိပါတယ်နောက်ကျွန်တော်တို့ဒီဘက်မှာလည်းဆိုရင်ဒီနောက်ဘက်မှာတဆူရှိရနော်ထံတော်မူရောက်သွားတော့အဲ့ဒီလိုပဲဆူတောင်းပြအဋိဌာန်အောင်ဘုရားဆိုပြီးတော့ရှေးဘုရားတွေပါဟုတ်ကဲ့ရှေးဘုရားအဲ့ဒီနှစ်ဆူတဲ့တီးကြလာပြီးတော့ထိုင်ကြတာအလုပ်လုပ်ကြတာတွေ့ရပါတယ်ဒီဖះပေါ့နော်ဗျာဟုတ်ဒီဖះပါဒီမှာလဲစာတော့ရေးထားနော်ဒိဋ္ဌာန်အောင်နော်ဟိုဘက်မှာလဲစာတော့ရေးထားတယ်နော်အဲ့နှစ်စုကတော်တော်ထူးထူးခြားခြားဝင်ဖြစ်တာဟုတ်အဲ့ဒါကြောင့်ဟောဖြစ်တာဟိုဒီဘက်တွေကဖះတွေဒီဘက်တွေကတက်တော်မူဖះရရှေးဖះကြီးပါပဲဟုတ်ဒီတစောင်းကလည်းပြန်ပြင်လာတော့ကိုတုံးကကျွန်တော်ဖះတွေကအရင်ကြက်သိမ့်နေတယ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဘက်ဆုံဥပန်တဲ့ဖွဲ့ရပဲဒီဖះကိုချဲ့သွားပြီးအစအဆုံးမပြန်ဆောက်တာဟုတ်ရှေးဖះတွေလည်းအခုလိုကြဲကြဲဝုန်းရင်တော့ဒီဖရားတဲ့ခန်းကိုကျွန်တော်ငယ်ငယ်မဝင်ရဘူးဖရားတွေအများကြီးနဲ့တင်ပေါင်းမဲပြီးတော့ကြည့်ရတာနည်းနည်းအဝင်ဖြစ်တော်လေဖရားထဲမှာဟိုပြန်ကြောက်နေခလေးတွေအဲ့လိုမဝင်တော့အဲ့ဒါကိုကျွန်တော်တို့စတုဒ္ဓအကျင့်တတိယအကျင့်စတုဒ္ဓအကျင့်လက်ဆုံနေမှာ
လောက်သွားလို့တလောက်ကောင်းနေ တော်လင်းလင်းထင်းထင်းနဲ့တော်တက်ပယ်သွားတယ်နော်ဒါဒီအကုန်လုံးကတော့ရှေ့ရောက်နေရတယ်ပါပဲအလဲတဲ့ဆက်တော်ရာကအရင်တည်းကဆက်တော်ရာဒီအလဲကဆက်တော်ရာကိုအကြောင်းပြုပြီးဆက်တော်ရာတစောင်းလို့တို့ဒီနေ့လုပ်ခဲ့တာဟုတ်အဘဒီဟာကကြတော့ကျွန်တော်တို့ဆက်တော်ရာဆိုတာဒီခြေရတော့နော်ဒီဆက်တော်ရာဒီဘုရားခြေတော်ရာကိုအကြောင်းပြုပြီးတော့ဆက်တော်ရာတစောင်းလို့ဟုတ်ညီမဲ့ပေးတာတော့ဟုတ်ဒါကကြားပြီလားဟာလားကြားအရင်ကတည်းကရှိတာအရင်ကတည်းကရှိအောင်အဲ့တော့ဒီဒီဇိုင်းကိုရွှေ့တော့ဒါတွေပါကိုအနောက်ကိုပြန်လိုက်ရွှေ့တာဒီဒီဇိုင်းကိုရွှေ့တဲ့အချိန်ကဒါဆက်တော်ရာဒီတိုင်းရှိပြီးကျန်တဲ့ဘုရားတွေကကတ်နေတာကတ်ပြီးကြက်နေတာပေါ့ဟိုတော့ဒါဟိုကျွန်တော်အဲ့ဘက်စုံမွမ်းမှန်လုပ်လိုက်လို့ဒီလောက်ကျေသွားတယ်သူကဟိုခေါင်းရင်းပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဟုတ်ဒီမဟာအောက်ကြသူတောင်းနာလောက်မှာကတ်နေတယ်ဟုတ်အဲ့ဒါတွေဒီဘက်ပြန်ပြီးရွှေ့ခဲ့ပြီးနောက်ဆုတ်လိုက်တာဟုတ်ကဲ့ရွှေ့ပြီးအဆောက်အဦကိုပြင်လိုက်တာအဆောက်အဦကဒီဘက်မှာတော့နေရာနေရှိတာဟိုတုန်းကတည်းကလုတ်ခဲ့တဲ့ဘုရားကြီးမှာသူကဟိုကျွန်တော်တို့စောစောကအိန္ဒိယနယ်ကပုံကိုကြီးလုတ်တဲ့အချိန်မှာကျွန်တော်တို့နေရာထိုင်ခင်းနေရာအခုလိုစနစ်တကျမဖွက်နိုင်နေတဲ့အခါဟိုကကျေဒီကကျင်းနေဖြစ်တယ်အဲ့တော့ဇေဒီကြီးကိုဦးစားပေးပြီးတော့ချဲပြီးတော့ပြန်တဲသွားတဲ့ပြန်ပြင်သွားတဲ့အချိန်ကျတော့ဒီနေရာတွေကကတ်နေတာကတ်နေဟုတ်ကျွန်တော်တို့အဆုံလုံးလိုက်တဲ့အခါမှာ5ချိန်တိလုတ်သွားတယ်အဲလုတ်တယ်တော့မှဒီလောက်အထိနေရာထိုင်ခင်းနေရာအဆင်ပြေသွားနော်ဟုတ်ကဲ့ပြေသွားရင်လည်းဘုရားပုံနဲ့ဒီထိရတယ်ဒီဆက်တော်ရာကတော့မုံရင်းကလေးရရှိပြီးတော့ဒီဘုရားတွေရတယ်နေရာရွှေ့ပြောင်းလို့ပါတယ်အဲ့ဒါလိုရွှေ့ပြောင်းလို့ပေါ့ဟိုခန္ဓာကိုယ်တော်တွေထဲမှာနည်းနည်းအပျက်စီးလေးရှိတော့သူတို့လည်းပြင်ခဲ့ပါတယ်သူတို့ကတော့ဟိုအချိန်ပိုင်းလေးနဲ့လုပ်ခဲ့ရတယ်ကျွန်တော်တို့ကတော့ပြီးသားဟိုမှာပြန်ပြင်လိုက်တာဆိုတော့အေးစေးစေးပဲခုနကအောက်ပြီးတော့ပြင်ချက်ပြီးတော့ပြင်တာလေးတကန်းနေလို့ရပါဟုတ်အဲ့ဒါဆိုတော့ဒီအဆောက်အဦကြီးဟိုအိန္ဒိယနွယ်ဘွားကြီးလက်ထက်ထဲကသူလက်ထက်ကလေးရှိခဲ့တယ်ဒီအဆောက်အဦမျိုးတော့မဟုတ်တော့ဘူးဒီဇေဒီစင်တူတော်တွေကတော့စင်တူတော်တွေကတော့ရှိခဲ့တယ်အဲ့လိုရှေးဟောင်းနေပဲပေါ့ရှေးဟောင်းနေပဲဟုတ်ကျွန်တော်တို့အခုနင်းလာတဲ့ရှာတို့ဆိုရင်ဟိုတုန်းကဟာတွေများတယ်ဟိုတုန်းကဟာတွေပဲမလို့ကျွန်တော်အခုထိတော့မပြင်သေးဘူးဟုတ်ချက်ပြရမှာများတယ်ဟုတ်ကျွန်းနေပေါ့နော်ဟုတ်ကဲ့ကျွန်းနေဟုတ်ဘာကျေးဇူးတင်ပါတယ်အခုလိုတခြားလိုက်ရှင်းပြတယ်ကျေးဇူးတင်ပါတယ်ဘုရားကြီးကိုလာပြီးတော့အများဖူးတွေ့နိုင်အောင်ဆောင်ရွက်ပေးတဲ့ဒီအဖွဲ့ကိုလည်းအင်မတန်ကျေးဇူးတင်ပါတယ်ဟုတ်ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတယ်ရှင်သီရိမထေရမြတ်ကြီးပဲဖြစ်ပါတယ်ဒီရှင်သီရိမထေရမြတ်ကြီးရဲ့ဒီနန်းဆောင်မှာလာရောက်ပြီးတော့ပူဇော်တာတွေဒီမှာပွဲပေးတာတွေဒီမှာလာလုပ်လို့ရပါတယ်ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတယ်ရှင်ဝဂုဒ္ဓမထေရမြတ်ကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီမှာရှင်ဝဂုဒ္ဓမထေရမြတ်ကြီးကိုလာရောက်ပြီးတော့ဖူးမြော်လို့လည်းရပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာဆက်သွားကြည့်အောင်နော်ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဒါငကယုံဖျားပဲဖြစ်ပါတယ်ဒီငကယုံဖျားမှာဒီမှာရေသက်ပယ်လို့ရအောင်ရေခွက်တွေရောဒီမှာထဲထဲမှာရေတွေလည်းလုပ်ပေးထားပါတယ်ဒါကတော့ရွှေဘုံပွင့်ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဘိုးတော်တရားမင်းရဲ့တစောင်းပဲဖြစ်ပါတယ်ဒီဘက်မှာကတော့ဒါကရွှေဖုံးပွင့်ဘိုးဘိုးကြီးရဲ့တစောင်းပဲဖြစ်ပါတယ်ဒီမှာရွှေဖုံးပွင့်ဘိုးဘိုးကြီးကိုဒီပွဲပေးတာတွေပူဇော်တာတွေဒီမှာလာပြီးလုပ်လို့ရပါတယ်ဒါကတော့ရွှေဖုံးပွင့်ဇေဒီတော်မြတ်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့အဝိဇ္ဇာတွေရဲ့တစောင်းပဲဖြစ်ပါတယ်ဒီဝိဇ္ဇာတစောင်းမှာဆိုရင်ဒီမှာအလောင်းတော်နဲ့သားရဲ့ဒီမှာဟိုတန်တန်းရှိတယ်ဒီမှာအဖဘိုးဘိုးကောင်တန်တန်းရှိတယ်ဒီဘက်မှာဆိုလို့ရှိရင်အဖဘိုးမင်းကောင်နော်ဒီအဖဘိုးမင်းကောင်တန်တန်းရှိမယ်ပြီးရင်ဒီမှာကရှင်ပညာဒီပကျွန်တော်တို့ဒီကျွန်တော်ရဟန္တာတန်တန်းလည်းရှိပါတယ်ရှင်ပညာဒီပရဲ့ပြီးရင်ဒီဟာဆိုလို့ရှိရင်သူရသတိမေရောရဲ့တန်တန်းရှိမယ်သူရသတိမေရောတန်တန်းရဲ့ဘေးနားမှာဆိုလို့ရှိရင်ပွိုင်ရင်မေရောရဲ့ဒီမှာတန်တန်းလည်းရှိပါတယ်ဒီမှာလာရောက်ပူဇော်တာတွေပွဲပေးတာတွေလုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဇေဒီတော်ရဲ့ကျွန်တော်တို့ဒီစနေထောင်းရဲ့တဲ့တဲ့မှာရှိတဲ့ကျွန်တော်တို့စုတောင်းပြည့်ဒီပင်ကရာဓာတ်ရိပ်ပေးတဲ့ဒီပင်ကရာမြတ်စွာဘုရားရဲ့ပုံကိုဒီပါအပေါ်မှာကြာပွင့်ပေါ်မှာဘုရားကဒီကျွန်တော်မတ်တရက်ပြီးတော့ဗျာဒိတ်ပေးနေတဲ့ပုံကိုဒီမှာထုလို့ပူဇော်ထားတာပဲဖြစ်ပါတယ်ဒီဖရားရဲ့အောက်မှာကတော့ကျွန်တော်တို့ဒီဇေဒီတော်ရဲ့ငှက်မနာတော်ပေါ်မှာပါတဲ့ဇော်ကြီးရဲ့ရုပ်ထုကိုဒီမှာပြန်ပြီးတော့ထုလုပ်ထားတာပဲဖြစ်ပါတယ်ဒီဇော်ကြီးရဲ့တမိုင်းကလည်းခုနကတော့ကျွန်တော်တို့ဘောဘကအဖွဲ့အပါတွေပြောတဲ့ဒီတမိုင်းထဲမှာပါတဲ့ဇော်ကြီးရုပ်ထုပဲဖြစ်ပါတယ်ဒါကတော့ဒီကျွန်တော်တို့ဇေဒီတော်ရဲ့စနေတောင်းနဲ့ဗုဒ္ဓတောင်းမှာဂျားမှာရှိတဲ့ကျွန်တော်တို့ဒါကတော့ရဟန္တာတွေရဲ့တစောင်းပဲဖြစ်ပါတယ်ဒီမှာကျွန်တော်ဘိုးတော်ပြူဒီဘက်မှာဆိုလို့ရှိရင်ရက်ကန်းစင်တောင်ဆရာတော်ကြီးဦးဩဘာသဒီဘက်မှာဆိုလို့ရှိရင်ရှင်မတီ
ဆရာတော်ကြီးပေါ့နော်အဲဒီဆရာတော်တွေရဲ့ဒီတစောင်းပဲဖြစ်ပါတယ်ဒါကတော့ဇီရိုထဲမှာရှိတဲ့ဘော်ဒီညောင်မင်းပဲဖြစ်ပါတယ်ဒီဘော်ဒီညောင်မင်းရဲ့ဒီဘက်ဘေးနားမှာကတော့ကျွန်တော်တို့ဝသုံးတွေနမင်းရဲ့ဒီနန်းဆောင်လေးလည်းရှိပါတယ်ဒါကတော့ဝသုံးတွေနမင်းရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီမှာလာရောက်ပွဲပေးတာတွေပါတယ်ဒီမှာလုပ်လို့ရပါတယ်ကျွန်တော်တို့ရဲ့ဒီရွှေဖုံးပွင့်ဖျား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံတွေ့ကြမယ်နော်